ဟမ်某些是拍干子。好，今天没干嘛？ မင်္ဂလာပါမောင်လေးရေ မင်္ဂလာပါကိုနဲ့မတစ်ခေါက်ပြန်တွေ့ကြကြပြီနော်ကဲအားဆိုလို့ရှိရင်ဗာလေးများပြပြအောင်လေခင်ဗျာဖိတ်တာလေးကြည့်လို့ရပါတယ်ခင်ဗျာကိုနဲ့မ ဟုတ်ကဲ့မောင်လေးရေရခိုင်ဒေးစိတ်ဆွေးကြိုးလေးတွေပြပေးလို့ရလား ဟုတ်ကဲ့ပြပြလို့ရတာပေါ့ခင်ဗျာ ဆွေးကြိုးလေးကလှလိုက်တာမောင်လေးရေဒီဆွေးကြိုးလေးကိုလေဝက်ဆန့်ကြည့်လို့ရလားမောင်လေး ဟုတ်မရတာပေါ့မလေးတိတ်လှဆွေးကြိုးလေးရရင်တိတ်လှဆိုတော့မသာဝက်လိုက်လို့ရှိရင်ဘယ်တော့တော့နန်းဆန်ပြီးလှလိုက်မလဲမရဲ့ ဟုတ်လို့လားမောင်လေးမောင်လေးရလေလူတစ်ယောက်ကိုစိတ်ရှမ်းတာကိုအရင်ပြောတတ်တာပဲ အမှန်တရားကိုပြောတာပါကဲအားဆိုလို့ရှိရင်ကိုကျွန်တော်ပေးမယ်နော်ဟုတ်ကဲ့ပါကဲကျွန်တော်တို့တင်ကြီးမိုးစင်ပါလေအကုန်လုံးဝက်ဆန်ကြည့်လို့ရပါတယ်စိတ်တိုင်းကြမှာဝေးဘာမှမဝေဘူးဆိုလို့ရှိရင်ဘာမှမဖြစ်ပါဘူးမရဲ့ ဟုတ်လားမောင်လေးရေမောင်လေးရလေလူတစ်ယောက်ကိုစိတ်ရှမ်းတာကိုအရင်ပြောတတ်တာပဲ အမှန်တရားကိုပြောတာပါကဲအားဆိုလို့ရှိရင်ကိုကျွန်တော် ကိုထုံးနိုင်ရေဒီမှာကြည့်ပြပါအောင်လှရလားလို့ လှတာဗောငါမိမနဲ့ကအရန်လှရနော်ဘာပဲဝက်လိုက်လှနေအောင်ပဲ တကယ်နော်အဲ့ဆိုလို့ရှိရင်လိုက်တော့မယ် ယူလိုက်နော်ပြီးတတ်တယ်ဗောနော်အဲ့ဆိုညီလေးအဲ့ဒါဈေးလေးတစ်ချက်တွက်ပေးပါနော် ဟုတ်ကဲ့ပါကို ဘယ်လောက်လဲဆိုတော့တွက်ပေးပါဦး 6000ခွဲတိပါကို ဘာ6000ခွဲ ဟုတ်ကိုကြီး6000ခွဲတိပါခင်ဗျာ အဲ့ဒါဆိုရင်ပြီးလား ရှင်ကိုထုံးနိုင်ပြောလေ ဟွာလေကိုအသေးချာကြီးမှလေအဲ့ကျော်တိတ်မလှတော့တယ်ပဲဒီလိုလုပ်ပါလားဒီဆွေးသီးလေးယူလိုက်ပါလားအိမ်မှာရှိတဲ့ကျိုးနဲ့ဆိုလို့ရှိရင်ဒီဆွေးသီးနဲ့တော်တော်အဆင်ပြေမယ်တော်တော်လှမယ်ထင်တယ်ကို ကိုထုံးနိုင်ရှင်ပဲမျိုးပြောတတ်တယ်နော်အခုပဲလှလိုက်တော်ကြနေမလှလိုက် မဟုတ်ပါ စကားတွေလာပြော မဟုတ်ပါဘူးဒီတာရဲ့ဒီမှာကြည့်ဒီအောက်တွင်းလေးနဲ့ဆိုရင်ရောဒီမှာအောက်တွင်းလေးနဲ့တော်တော်လှတယ်ဒီမှာကြည့် ဒါလေးတွေမကြိုက်ပါဘူးဒါပဲကြိုက်ပါတယ်ဒါပဲယူမယ် ကိုကြီးရဲ့မနဲ့လောက်လာတာကိုဝင်ပြလိုက်ပါလားဟမ်မင်းကတမျိုးမင်းဘယ်လိုဖြစ်နေရလဲဒီမှာလင်းများချင်းကြီးတို့များတဲ့ကြားထဲမှာလက်ကန်းစုံမသိဘူးမင်းနဲ့ခါပဲမင်းနဲ့ ကိုထုံးနိုင်ရှင်ယောက်ျားစကားပြောနော်ရှင်ပဲရန်လာကလာကုန်လို့ရှင်မိမကြိုက်တာယူဆိုမိမကြိုက်တာဝေပေးမေဆိုအခုကရွှေဆိုင်ခေါ်လည်းပဲရှင်ကျမအချက်တွေလာခွင့်နေရလား အချက်ခွေးတာငါမဟုတ်ဘူးနင်းကိုယောက်ျားမှာပတ်စံလောက်မှန်းမသိမလောက်မှန်းမသိအလက်ကန်းစုံမသိတဲ့အပြင်အရိတ်ကပါလေမင်းလုံးဝနားမလည်ဘူးကွာ ပတ်စံမပြီးဘူးဆိုလို့ရှင်အင်အားထွက်လာကြတဲ့ရှင်ပြောပေါ့အခုကဝေခံလေးကြမှာအချက်ကွေးကြရတယ်ဖြစ်ကုန်ပြီလေကျမရန်သိရှက်တာပဲကိုထုံးနိုင်ရဲ့တကယ်ပဲ လွမ်းရဲဦးဒီမျိုးတယောက်ကိုကွာကြလက်ခါမလားဘူး 某些是拍干子。 အဲ့မှာအခုဝါထွက် group ကိုလေကျွန်တော်မဲကလိုရှင်ဒီကဖိုက်စကားအရင်လာကကျွန်တော်ကသူ့ကိုလာကုံလုံးဟင်ခတ်ခဲ့ကရိုက်ဆိုကိုယူဆိုကျွန်တော်ဂတိပိထားတယ်ဒီကအခုဒီသူ credit group ကကျွန်တော်ဒီပါလာတဲ့ပေသာနဲ့ကမလောက်ဖိုက်နေကကျွန်တော်ကဒီဆွေးသီးရှိကိုယူလို့ကျွန်တော်ကပြောတယ်ဒီကသူကဆွေးသီးကိုမကြိုက်တဲ့ group မှာ group ဒီကျွန်တော်မပါလာတဲ့ပေသာနဲ့ကမလောက်ရက်ပဲကျွန်တော်ပြဿနာတက်နေကြတယ်အဲ့မှာ 要不是某些，哎妈这个 problem 没， ဟုတ်ပါတယ် 某些嘛把的老背大个，哎妈个背开来，要是我哎妈背开来吧没，某些嘛背大背开来又来， အော်ဒီမဲ့ကောင်းမလားအိမ်မှာကျွန်တော်မှဒီပေတာလေးစကလွန်ထားဟင်းလို့ဒီလမ်းကုန်ကင်ဆိုလင်းကပေတာလေးအများကြီးပေါ်လာဖို့ဟင်းကျွန်တော်မှကောက်အဆင်ပြေမလားအိမ်မှာရဲ့ပဲဆိုခဲ့ 要不是某些老苗人拍个没有这个上班来呢， အော်ဟုတ်ပါအိမ်မှာဟုတ်ပါတကယ်တီးတာမင်းငါတို့ပြောတာနားလေလား နားလေးတာရှိတယ်နားမလဲတာရှိတယ်လေ အဲ့ဆိုရင်ငါပြောပြမယ်ဆိုင်ချေမကဘာပြောလဲဆိုတော့အကိုတို့မှာအခုပါတလောက်ပတ်စံကိုပေးခဲ့လိုက်တဲ့ तू ကတီးတာဒီကြိုက်တဲ့ဂျိုးကို तू ကခြံထားပေးမယ်ကိုတို့မှာပတ်စံပေါ်လာတဲ့အခါအဲ့ဂျိုးလာယူလိုက်အဲ့လိုပြောတယ်တီးတာလေးတီးတဲ့အတိုင်းပဲကိုမှပတ်စံလက်လွန်ထားရရှိတယ်အဲ့ဒီလားမကုံခင်ရမှာဆိုတော့အခုပတ်စံရတာနဲ့အခုချက်ချင်းယူပေးမယ်ဒီဂျိုးအဲ့အဆင်ပြေလားတီးတာ အမဆက်ရှင်မကိုယ်တိုင်လာပြီးပြောနေပြီဆိုတော့လေအဆင်ပြေရမှာပေါ့ကျေးဇူးတင်ပါတယ်မရေကျေးဇူးတင်ပါတယ် ငါမဝေပေးချင်တာမဟုတ်ဘူးမင်းကငါပြဿနာကြီးပဲလှိမ့်ချနေတယ်တော်တော်ခက်တယ်ဆိုင်ရှိမှဒီမှာအမလည်းတော်တော်အားနာစရာကြီးဖြစ်ကုန် အဲ့လိုလည်းမဟုတ်ပါဘူးကွာလေ ညလေတီးတဲ့အတိုင်းပဲငါလည်းပတ်စံလည်းနည်းနည်းလွန်နေလို့ပါကွာနော် အဲ့ပါနားလေးပါတယ်ကိုကလေ နော်စိတ်မရှိနဲ့နော် ဟ
ရှိပါဘူးရတယ်နော် ဟုတ်ပြီ ဆိုပြန်အောင်လေကျေးဇူးများတင်တော့မှနော်ပြန်လိုက်ပါအောင်မယ်ရှင်ကျေးဇူးပါ အဲ့ဆိုပတ်စံချင်းရအောင်မယ်လေပါတော့ပတ်စံပေးခဲ့ရအောင်မယ်လေ ဟောအေးဟုတ်လေအဲ့ဆိုရှင်အဲ့ယူလေးကွာလေ အမဟုတ်ဘူးဒီမှာဘန်နေရချင်းကလည်းပဲ ညပြီလေ ကဲတီဂျူ